ရန်ကုန်နောက်ပိုင်းခရိုင်လာတာမြို့နယ်ပြင်ကျိုင်းနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာန Community Center ၌တိုင်းဒေသကြီးညွန်ကျိုင်းမူယုံပတ်ဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနနှင့်ပူးပေါင်း၍ဒေကနေရတိုက်ခတ်ရေးနှင့်မုခောက်ရေးရှာတန်ခန္ဓာရေးမြင်းများပြန်လည်ပြုပြင်ပေးရေးသိပညာပေးတော်ရှုကိုယနေ့နေ့ပိုင်းကလာတာမြို့နယ်ပြင်ကျိုင်းနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနဦးစီးရရှိဒေါနန်းသိန်းမူအောင်နှင့်ပတ်ဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနဦးစီးရရှိဒေါ်ရွှေရမင်းဦးတို့ကယခုလိုပဲဆွေးနွေးခဲ့ပါတယ်ရှင်မင်္ဂလာပါဆင်မရှင်ဟုတ်မင်္ဂလာပါရှင်ဆင်မနာမည်နဲ့ရထူးလေးမုတ်ဆက်ပေးပါအောင်ရှင်ဟုတ်ကဲ့ပါရှင်ကျွန်မကတော့ရန်ကုန်တိုင်းဒေသကြီးပဝင်းရင်ထင်းသိမ်းဦးစီးဌာနညွှန်ကြားမှုရုံးမှာတာဝန်ထမ်းဆောင်နေတဲ့ဦးစီးရရှိဒေါ်ရွှေရမင်းဦးဖြစ်ပါရှင်ဟုတ်ကဲ့ပါရှင်ကမ္ဘာပတ်ဝန်းကျင်ထိန်းသိမ်းရေးနဲ့ဖြစ်ပေါ်လာပုံလည်းသိပြရစေရှင်ဟုတ်ကဲ့ပါရှင်ဒီ1950ကျော်လောက်ကနေစပြီးတော့ပေါ့နော်ကမ္ဘာပေါ်မှာဆိုရင်ဒီပတ်ဝန်းကျင်ရိုးရင်းဖြစ်စေမှုနဲ့ညဉ့်ယမ်းမှုတွေကိုကျမတို့ကကြုံတွေ့လာရပါတယ်ဒါတွေကိုလည်းလူသားရေအနေနဲ့သတိပြုမိတာဖြစ်တဲ့အတွက်ကြောင့်မို့လို့1982ခုနှစ်ဇွန်လ5ရက်နေ့မှာဆိုရင်ဆွေရီနိုင်ငံစတော့ဟ ோம் မြို့မှာပေါ့နော်အဲကျမတို့ဒီပထမဆုံးလူသားပတ်ဝန်းကျင်ညီလာခံကြီးကိုကျင်းပခဲ့ပါတယ်ဟုတ်ဒီလိုမျိုးကျင်းပခဲ့တဲ့တမိုင်းဝင်ညီလာခံပေါ့နော်တမိုင်းဝင်ညီလာခံကြီးကိုကျင်းပခဲ့တဲ့ဇွန်လ5ရက်နေ့ကိုအဲကမ္ဘာပေါ်ဝန်ကျင်ထိန်းသိမ်းရေးနေ့ဆိုပြီးတော့မှတ်မှတ်ခဲ့ရဖြစ်ပါရဲ့ရှင်ဟုတ်ကဲ့ရှင်အဲ့တော့ကျမတို့အနေနဲ့ပေါ့နော်2024ခုနှစ်မှာဆိုရင်ဒီကမ္ဘာပတ်ဝန်းကျင်ထိန်းသိမ်းရေးနေ့ပေါ့နော်ပြည်ပဆိုင်အခမ်းအနားကိုအဲ sorry အာရေးပြနိုင်ငံရဲ့မြို့တော်ပေါ့နော်ရီယတ်မှာဆိုရင်ဒီပြည်ပဆိုင်အခမ်းအနားကိုကျမတို့မှာဖြစ်ပါရဲ့ရှင်ဟုတ်ကဲ့ပါရှင်2024ခုနှစ်ကမ္ဘာပတ်ဝန်းကျင်ထိန်းသိမ်းရေးတင်းအကြောင်းလေးပြောပြပေးပါအောင်ရှင်ဟုတ်ကဲ့ပါရှင်ဒီ theme ကတော့ပေါ့နော်ကျမတို့ဒီဆွေးနွေးမဲ့ခေါင်းစဉ်နဲ့အတူတူပါပဲရှင်ဒီတဲကန္တရာတက်ဖြည့်ရေးနဲ့မိုးကောင်ရေရှားတန်ခန္ဓာရေးမြေပြပြည်လည်းပြပြပေးဖြစ်ပါရဲ့ရှင်အဲ့တော့ဒီမိုးကောင်ရေရှားတန်ခန္ဓာရေးနဲ့တဲကန္တရာတက်ဖြည့်ရေးဒီချိန်မှာလည်းတအားအရေးကြီးနေတဲ့ကိစ္စလည်းဖြစ်ပါတယ်အဲ့တော့ဒါမျိုးတွေကိုပေါ့နော်ခန္ဓာရေးရှိစေဖို့အတွက်တရုတ်နိုင်ငံရဲ့ area ထက်ပေါ့နော်ကျင်းဝန်းနဲ့မြေ area 1 billion ဟန်တာခန့်ကိုပြည်လဲထူထောင်ခြင်းလုပ်ငန်းစဉ်ဝင်ပေါ့နော်ကျမတို့ကနိုင်ငံအားလုံးကပူးပေါင်းပြီးတော့မှဆောင်ရွက်သွားမယ်ပေါ့နော်အဲ့တော့ဒီလိုမျိုးဆောင်ရွက်သွားဖို့အတွက်ကိုလည်းရည်ရွယ်ပြီးတော့မှဒီနှစ် theme ကအလေးထားပြီးဆောင်ရွက်သွားမှာဖြစ်ပါရဲ့ရှင်ဖြစ်ပါရှင်နောက်ဆုံးအနေနဲ့ပေါ့မြေသံရံစာနာထိန်းသိမ်းခြင်းနဲ့ပတ်သက်ပြီးရရှိနိုင်မယ့်ကြိုးကျေးဇူးလေးတွေကိုလည်းပြန်ဝင်ပေးပါအောင်ရှင်ဟုတ်ကဲ့ပါရှင်ဒီမြေသံရံစာနာထိန်းသိမ်းခြင်းကပေါ့နော်ဒီမြေရပြန်လဲပစ္စည်းမြေယာရီပစ္စည်းရွေးခြင်းကိုသူကိုပဲပေါ့နော်သူကတားဆီးကောက်ွယ်ပေးနေတာမဟုတ်ပါဘူးရှင်ဒီမိုးခေါင်ကျင်းနဲ့တဲကန္တရာဖြစ်ထွန်းခြင်းတွေကိုပါမဖြစ်စေဘူးတားဆီးနိုင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီလိုမြေယာမြေသင်္သာတာထိန်းသိမ်းခြင်းလုပ်ငန်းစဉ်မှာပေါ့နော်ရင်းနှီးမြှုပ်နှံလိုက်တဲ့ American Dollar ပေါ့နော်တဒေါ်လာကဒီခေတ်အစနစ်ဝင်စားမှုလုပ်ငန်းတွေအတွက် American Dollar 30ခန်းကိုပြင်လဲရရှိမှာဖြစ်တဲ့အတွက်ကြောင့်မို့လို့အလောက်ကန်ခွင့်လန်းတွေကိုလည်းမြင့်တင်ပေးနိုင်မှာဖြစ်တဲ့အပြင်စီးရင်ဝိတ္တမှုကိုလည်းလျှော့ချပေးနိုင်မှာဖြစ်ပါတယ်ရှင်နောက်တစ်ခုအနေနဲ့ပေါ့နော်ဒီမြေသင်္သာတာတွေကိုထိန်းသိမ်းခြင်းအပြင်ပေါ့နော်အဲဒီကာဗွန်တူလောင်နိုင်မှုပေါ့ဒါတွေကမြင့်တက်လာတဲ့အတွက်ကြောင့်မို့လို့ရာသီဥတုပြောင်းလဲမှုဖြစ်စဉ်တွေကိုလည်းနှိကွေးစင်မှာဖြစ်ပါတယ်ရှင်။အဲကျမတို့အနေနဲ့ဒီမြေယာ15ရာခိုင်နှုန်းလောက်ကိုပဲပေါ့နော်။ပြည်လဲထူထောင်ရေးလုပ်မယ်ဆိုရင်တော့မှပေါ့နော်။ဒီမျိုးတုံးမယ်ဆိုပြီးတော့ကျမတို့ခံမန်းထားတဲ့တရိစံ60ရာခိုင်နှုန်းကိုပေါ့နော်။ကေတင်နိုင်မှာဖြစ်တဲ့ဒီလိုမျိုးအကျိုးကျေးဇူးတို့ကိုလည်းရရှိနိုင်မှာဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါရှင်။အခုလိုပြည့်စုံရှင်ပေးရှင်လင်းပေးတဲ့ဇင်မအောင်ကျေးဇူးတင်ပါတယ်ရှင်။ဟုတ်ကျမကျေးဇူးတင်ပါတယ်ရှင်။